မင်္ဂလာပါရှင်ကျမတို့ U20 Center မှာ Computer Office Operation Course SNE System and Network Essential Course ဒီ SNE course မှာဆိုရင်ကွန်ပျူတာကိုထိတွေ့ကင်တွယ်ပြီးလုပ်ဆောင်နေရတဲ့ယောက်ျားလေးမိန်းကလေးမိသူမဆိုတစ်ယောက်လေးလာတင်တဲ့သင်တတ်မယ်ဖြစ်ပါတယ် ANE Advanced Network Engineering Course CCNA Course CCME Course AWS Course Azure Course Laptop Hardware Training နဲ့ Wireless Specialist Course တွေကိုယူမှာသင်ကြားပေးနေပါတယ်ဒါအပြင် Programming ဘာသာရပ်တွေဖြစ်တဲ့ C++, Java Programming, Web Development Course တွေကိုယူမှာဖွင့်လှစ်နေပါတယ်ရှင် Certificate သင်တန်းများနဲ့ Diploma အတန်းတွေကိုပါဖွင့်လှစ်ပေးနေပါတယ်ယူမှာ Training အပြင်လူချင်းမင်းတို့လိုအပ်နေတဲ့ service များကိုပါဝန်ဆောင်ပေးနေပါပြီရှင်အားလုံးပဲမင်္ဂလာပါ U Training Center ကနေကြိုဆိုပါရစေဒီတစ်ခေါက်မှာတော့ကျွန်တော်တို့ဒီ Amazon Instant ပေါ့နော် Amazon Web Service မှာပါတဲ့ဒီကျွန်တော် service တစ်ခုဖြစ်တဲ့ Amazon EC2 Instant ကိုကျွန်တော်တို့ဘယ်လိုမျိုး create လုပ်ရမလဲဆိုတာကိုပြပေးသွားမယ်ပေါ့အဲ့တော့ဒါကကျွန်တော် Amazon EC2 Instant ကိုကျွန်တော် create လုပ်တဲ့ဒီ hands on lab လို့ပြောလို့ရတယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ Amazon EC2 Instant ကိုကျွန်တော်တို့create လုပ်မယ်ဆိုလို့ရှိရင်ကျွန်တော်ဒီ AWS account လိုအပ်တယ်AWS account ဒီဖွင့်ထားတဲ့ဒီဗီဒီယိုလည်းကျွန်တော်တို့တင်ပေးထားရပါတော့ရှေ့မှာကျွန်တော်တင်ပေးထားခဲ့တယ်အဲ့တော့ဒီမှာကျွန်တော်တို့ဒီ AWS ဒီ account ထဲဝင်လိုက်ပြီဆိုတာနဲ့ကျွန်တော်တို့ဒီလိုမျိုး console ထဲကိုရောက်သွားမယ်ပေါ့နော်ဒါကိုဘာလို့ခေါ်လဲဆိုရင်ကျွန်တော် management console လို့ခေါ်တယ်အဲ့တော့ကျွန်တော်တို့ service တွေကို manage လုပ်လို့ရတယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော် EC2 ဆိုတဲ့ service လေးကိုယူလိုက်လို့ရတယ်ဒီ compute အောက်မှာလည်းကျွန်တော်ရှိရပေါ့နော်ဒီ EC2 ဆိုတဲ့ compute အောက်မှာရှိရအဲ့တော့အရင်ဆုံးကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင်launch လုပ်လိုက်မယ် launch instant ပေါ့နော် launch instant လုပ်လိုက်မယ်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်ဒါ name ပေးပေါ့ဥပမာကျွန်တော်တို့ကဟိုဘာစာပါလဲပေါ့နော်ကျွန်တော် name ဆိုလို့ရှိရင်ကျွန်တော်ဒီမှာဆိုရင်တော့ကျွန်တော် u လို့ပေးလိုက်မယ်ကျွန်တော် u စာပါပေါ့နော်ပြီးသွားပြီဆိုတာနဲ့ကျွန်တော်ဘာအမျိုးအစားလဲသုံး AMI ပေါ့နော်ဒီ AMI အကြောင်းလဲကျွန်တော်ရှေ့က video မှာပြောခဲ့တယ်အဲ့တော့ AMI ကျွန်တော်ရွေးမယ်ဒီမှာတော့ကျွန်တော် Amazon Linux ကိုပဲရွေးလိုက်မယ်ပြီးတော့ဒီမှာ instant type ဒီနေရာမှာလဲကျွန်တော်တို့ free ရတဲ့ဒီ free tier အကောက် free tier ဖြစ်တဲ့ဒီ instant type ကိုပဲရွေးလိုက်မယ်ပေါ့နော်ပြောရလို့ရှိရင်တော့ကျွန်တော် key pair ပေါ့ key pair ကတော့ဒီ instant ကိုကျွန်တော် access လမ်းလုပ်တဲ့ခါကြလို့ရှိရင်ကျွန်တော် security အနေနဲ့ခံထားတာမျိုးဖြစ်တယ်အဲ့တော့ဒီနေရာမှာကျွန်တော် key pair အသစ်ကိုကျွန်တော်ဘာလုပ်လိုက်မလဲဆိုရင် create လုပ်လိုက်အဲ့တော့ key pair မှာကျွန်တော်တို့ PEN create လုပ်လိုက်မယ်ပေါ့နော်အဲ့တော့ကျွန်တော် u ကျွန်တော်ဘာလဲဆိုရင်ဒီ AWS လို့ကျွန်တော်တို့ရေးလိုက်ပါနော် okay UI ဆိုရင်ကျွန်တော် create လုပ်လိုက်ဒီ instant create လုပ်ပွဲဆိုတာနဲ့ဒီမှာကျွန်တော်တို့ကသူက one time download ပေါ့နော်ဒီ PEN file လေးကို download ဆွဲလိုက်အဲ့နေရာမှာ PEN file လေးကျွန်တော်တို့ Linux instant ဒီကိုဝင်တဲ့ခါကျရင်ကျွန်တော်တို့ရဲ့ဒီ on prime မှာရှိရဲ့ဒီ laptop ပေါ့နော်အခုတော့ကျွန်တော် laptop ပေါ့ laptop ကနေကျွန်တော်ဝင်တဲ့ခါကျလို့ရှိရင်ဒီ PEN key လေးကိုသုံးပြီးတော့ဝင်လို့ရတယ်ကျွန်တော် Windows မှာဆိုလို့ရှိရင်တော့ Windows ကနေတစ်ဆင့်ဝင်မယ်ဆိုရင်တော့ကျွန်တော် PuTTY သုံးပြီးတော့ဝင်လို့ရတယ်ဒီ Linux OS ဒီမှာကြတော့ကျွန်တော်တို့ဒီSSH ကဘေးရင်ပါပြီးသားဖြစ်တဲ့အတွက်ကျွန်တော်တို့တခါရဲ့ terminal ကနေလှမ်းပြီးတော့ဝင်လို့ရတယ်ဒါပေမဲ့ကျွန်တော် Windows ကနေဝင်မယ်ဆိုရင်တော့ PuTTY software လေးကိုသုံးပြီးတော့ဝင်ရမယ်ဘာလို့PuTTY လိုအပ်တယ် PuTTY software ရယ် PuTTY Gen ဆိုပြီးတော့ကျွန်တော်နှစ်မျိုးလိုအပ်တယ်ပေါ့နော်အဲ့နောက်တစ်ခုကတော့ဒါ network setting ပေါ့ network setting မှာတော့ကျွန်တော်ဒီ network setting ကိုသူ့ရဲ့ဒီ auto သူပေးထားတဲ့ setting အတိုင်းပဲကျွန်တော်တို့ထားအောင်မယ်ပေါ့နော်နောက်တစ်ခုကတော့ကျွန်တော်ဒီမှာ region ဆိုတာလည်းရှိရပေါ့နော် region နဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ဒီကျွန်တော်ရဲ့ဒီ view page မှာတင်ပေးထားရပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီမှာ security group ကိုကျွန်တော်ရွေးခဲ့ရမယ်ဒီမှာSSH ရယ် HTTP ရယ် allow လုပ်ပေးထားပါမယ်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်ဒါကိုရွေးချယ်တာအကုန်လုံးပြီးသွားပြီဆိုရင်တော့ launch instant တွေလုပ်လိုက်ပါနော်အဲ့နေရာမှာကျွန်တော်တို့ကဒီ instant ကိုကျွန်တော် launch လုပ်လိုက်ပြီဆိုတာနဲ့ instant ကိုကျွန်တော်တို့ကမရသေးဘူးပေါ့နော်မရသေးဘူးကျွန်တော်ခဏလေးတော့စောင့်ပေးရမယ်အဲ့တော့ဒီခုနကကျွန်တော် download ဆွဲထားတဲ့ဒီ PEN key လေးကိုကျွန်တော်ဘာလုပ်လိုက်မလဲဆိုလို့ရှိရင် ppk ဆိုတဲ့ file လေးကိုကျွန်တော်ပြောင်းပေးရမယ်အဲ့တော့အဲ့ဒါလေးကိုကျွန်တော်လိုက်ပြီးတော့ကြည့်ပြီနော်အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီ PEN file လေးကို ppk ပြောင်းမယ်ဆိုလို့ရှိရင်ဘယ်လိုပြောင်းအောင်လဲဆိုတော့ PuTTY Gen ကိုသုံးပြီးတော့ကျွန်တော်ပြောင်းရလိမ့်မယ်PuTTY Gen ဒီဘက်မှာရှိတယ်ဆိုရင်PuTTY Gen ဆိုတဲ့ software ပေါ့နော်ဒီ PuTTY Gen ကိုကျွန်တော်တို့download ဆွဲထားပါတော့ဒီ PuTTY Gen ဘယ်မှာရှိရဆိုတော့ကျွန်တော်တို့ဒီမှာ
download ဆိုပြီးတော့ download ဆွဲလို့ရတယ် okay အဲ့ဒီမှာကျွန်တော်တို့ဒီမှာ putty ဂျန်ရပြီဆိုတာနဲ့ခုနကကျွန်တော် download ဆွဲထားတာဒီဘယ်အောက်ရောက်နေလဲဆိုတော့ download ဆိုတဲ့အောက်ကိုရောက်နေပါဘောနော်အဲ့ဒီမှာ load လုပ်လိုက်မယ်ပြီးတော့ဘယ်မှာရှိလဲဆိုတော့ကျွန်တော် download ဆွဲထားတဲ့ဒီမှာဆိုရင်ကျွန်တော်သူက off file ပေါ့နော် off file နဲ့ရှာပေးရမယ် AWS ဆိုတာဒီ open နေလိုက်ဆိုတာနဲ့ကျွန်တော်တို့ဒီ save private key ပေါ့နော် private key ကိုကျွန်တော် save yes နေပြီး save မယ်အဲ့တော့ဒီကျွန်တော်တို့ဘယ်မှာ save လိုက်မလဲဆိုတော့ဒီ AWS ဆိုတဲ့ ppk file နဲ့ပဲကျွန်တော်တို့ save လိုက်ပါနော်ဒီ download အောက်မှာပဲကျွန်တော်ပြန် save လိုက်မယ် okay ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ဒီမှာကျွန်တော်တို့ရဲ့ဒီ instant ဒီရလာပြီဒါ instant pending ဖြစ်နေရဆိုတော့ကျွန်တော်တို့သုံးလို့မရသေးဘူးเนาะခဏလေးစောင့်ပေးရအဲ့ကျွန်တော်တို့ဒီ putty နဲ့ပဲဝင်လို့ရလားဆိုတော့မဟုတ်ဘူးဒီမှာကျွန်တော်တို့ဒီ connect ဆိုပြီးတော့ instant ကိုတိုက်ရိုက်ဒီ web browser နဲ့တဆင့် connect လုပ်လို့ရတယ်ပေါ့နော်ဒါကလည်း SSH ကိုသုံးပြီးတော့ connect လုပ်တဲ့နည်းလမ်းတစ်ခုပါပဲဒါကတော့ပို့ပြီးတော့မြန်တယ်ပေါ့နော်ကျွန်တော်တို့ web browser နဲ့တဆင့်လုပ်တာဖြစ်တဲ့အတွက်အဲ့တော့ဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ instant ကို okay ဒီမှာ running ဖြစ်နေပြီအဲ့ဆိုရင်ကျွန်တော်တို့ putty software လေးကိုခေါ်လိုက်မယ်ဒီ instant ကိုကျွန်တော်တို့လှမ်း access လုပ်ဖို့ဆိုရင်ဘာလိုအပ်လဲဆိုတော့ကျွန်တော်တို့ public IP လိုအပ်တယ်ဟုတ်နော် public IP ကဒီမှာဆိုရင် auto ကြပြီးသားပေါ့နော်ဒါ public IP networking နဲ့ပတ်သက်ပြီးတော့တည်တံ့ထပ်ပြီးတော့ကျွန်တော်တို့လေ့လာအောင်ပဲပေါ့နော်ဒါကတော့ကျွန်တော် EC2 instant အကြောင်းပဲအရင်ပြောထားသေးတာပေါ့အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီ host IP ဒီ instant IP ထဲဝင်မယ်နောက်တစ်ခုကတော့ဒီ authentication မှာကျွန်တော်ဘာလုပ်မလဲဆိုရင် browse ကိုလုပ်ပြီးတော့ကျွန်တော်ခုနကကျွန်တော် download ဆွဲထားတဲ့ download အောက်မှာရှိတဲ့ ppk file လေးကိုဘာလုပ်လိုက်မလဲဆိုရင်ရွေးပြီးတော့ထည့်ပေးလိုက်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ open နေလိုက်ဒါဆိုရင်ကျွန်တော်ဘယ်ထည့်ရောက်သွားလဲဆိုရင်ကျွန်တော်တို့ရဲ့ EC2-user ဆိုပြီးတော့ဝင်လိုက်ပေါ့နော်အဲ့ဒါကျွန်တော်ဘယ်လိုသိရမလဲဆိုတော့ဒီနေရာမှာကျွန်တော်တို့က connect လုပ်လိုက်တဲ့အခါကျရင် EC2-user ဆိုတဲ့ name လေးနဲ့ဒါကတော့ကျွန်တော်ပြန်ပြောင်းပေးလို့ရတယ်ပေါ့နော် okay ပြီးတော့ကျွန်တော်တို့ကကျွန်တော်တို့ရဲ့ cloud ပေါ်မှာရှိနေတဲ့ instant link instant ထဲကိုကျွန်တော်ရောက်သွားပြီအဲ့တော့ဒီမှာ AS နဲ့ကျွန်တော်စစ်ကြည့်တာတို့နော်ဒီလိုမျိုးကျွန်တော်စစ်ကြည့်လို့ရတယ်အဲ့ပေါ်မှာမှကျွန်တော်တို့က server တွေထပ်ပြီးတော့ run တာပေါ့နော်အဲ့တော့ကျွန်တော်တို့ကဒီဟာဒီဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ cloud ပေါ်က EC2 instant ပေါ်မှာဒီ Linux server လေးကို run လိုက်တဲ့ video ပဲဖြစ်ပါတယ်ပေါ့နော်အားလုံးပဲနားလည်မယ်လို့မျှော်လင့်ပါတယ်